ပါလန်စီယာနဲ့ဝန်တွင်ဆိုတခါတော့ငါရွာလေးတွေရမှာလွန်ချုံမလပ်ပါတယ်ပန်ခတ်လို့ခေါ်တယ်မြို့သမီးလေးတယောက်ရှိတယ်သူမမှာသူမအဖေရဲ့သူမမေရဲ့တာမီတော့ရောက်တယ်နေထိုင်ကြတယ်သူမဟာမိုးရပါဝန်တွင်ဆိုအတက်ကိုတက်တဲ့မိန်းကလေးတယောက်လည်းဖြစ်တယ်။ ဒီနေ့မှာမော်လီဆိုတဲ့မိန်းကလေးတရားနဲ့ပန်ခတ်တို့စကားများကြလီလို့တယ်ဟဲ့ပန်ခတ်ရွာတဲ့ကကလာတာတွေကနင်းကိုရင်လာတယ်လို့ပြောနေကြတယ်မမြင်တော့နင်းကဘလောက်မှမလှဘူးမလာတယ်မလာတာနင်းနဲ့ပတ်ဆိုင်လို့လဲဆိုင်တော့မဆိုင်ပါဘူးမလာပါတဲ့ရုပ်ကိုအလှထင်နေကြလို့ငါကအငယ်ဖြတ်ပေးနေရတာမလာတယ်မလာတာနင်းလုံးမဟုတ် ငါကကဝေးမှန်းနေကြမလို့ဝေးပန်တော့ဗာပြက်လေနင်းတော်တော့မော်လီမတော်ဘူးဆိုတော့နင်ကဘာလို့ချင်လို့လဲနင်းမှာဝန်ရင်းဆုံးအတက်ပညာကိုတက်တက်ဆိုပြီးငါကကြောက်နေမယ်လို့နင်ထင်နေလားမော်လီတို့ကဝေးသေးတယ်နင်းပညာအစွမ်းကိုငါသိကျင်နေတာကြပြီငါတော့လုံလိုက်မော်လီတို့ကမကြောက်ရွံ့ချင်မကြောက်ပဲဒီလောက်လူတစ်ဖက်သားကိုစော်ကားကျင်နေမိမ ဟေးပန်ခတ်ဘယ်သွားမလို့လဲဘာလို့မေးနေတာလဲနင်းကိုပြောစရာတကားရှိလို့ပါနင်းမှာဘာပြောစရာတကားရှိလို့လဲပြောလေဟိုလေဟာအဲဘယ်လိုပြောမှမသိတော့ဘူးအော်နင်းကလည်းပြောမှသာပြောပါငါနဲ့နေရငငယ်တည်းကအတူကြီးခင်လာကြတဲ့လူတွေပဲအေးအဲ့ဒါဆိုရင်ငါပြောမယ် အနေကိုချစ်နေမိတာကြပါဗျာအနေကိုမပြောရလို့မြို့သိထားကြရတာနင်ကတော့ချစ်တယ်ပြောတာရင်ထဲကပါလို့လားတကယ်ပြောတာပါဟာငါအနေကိုတကယ်ချစ်တာပါအဲ့ဒါဆိုနင်ကမကြောက်ဘူးလားဇာတဲ့လူတွေကသုံးမဆိုပြီးတော့ငါ့ကိုကြောက်လန့်နေကြတယ်ငါကတကယ်ချစ်တာပါပန်ခတ်ရဲ့နင်တတ်မယ်ဆိုလဲငါအတိခံရေးပါတယ် ငါကနေဟိုးမင်းကလေးတည်းရဲ့အချစ်ကိုမိတဲ့သူပါမင်းကလေးတည်းရဲ့အချစ်ကိုရဘူးဆိုတာအဲ့လောက်တော့မလွယ်ဘူးမစင်စားအောင်မှာဝမ်းသာလိုက်တာပန်ခတ်ရဲ့စင်စားပြီးမှဆိုလဲကျင်တတ်ပါတယ် Hey, Panka. Nenek ramya ada, Molly sudah mengeli, puri lo TV. Era, jadi alu dia, dia ni jadi. Nenek cakap dia ada. Tapi ye, saya khusyuk ba. Turba ada ko, tiga am lau cemana. Nee, tapi di mana kalau dah mau bawa, tapi ko yang lah salo, cendera Thailand mida ba. Mereka ada cina mesuji. သမီးရဲ့ဝန်တွေမှာဆုံးတဲ့ပညာကိုဆွန့်လို့စေချင်တယ်စိတ်ချပါမယ်ဒီနေ့ကျရင်သမီးဆုံးတဲ့ပညာကိုဆွန့်လို့မှာပါတာရုကွယ်တာရုတာရု
Hey, Soma, do you have a panka soda nila? Oh, de, panka soda, chamabe. Ha, and jarabe. Dinara meo dabi, mea wonder about soapy nabu, are you ame? She built a lot, limitinilla. Tane, she have dule. Aga, I'll answer the other. My pinna is so, name will be I am. Dinner the wima, Mago pinna bian, yerelu, the amam shibu. Nello so mago, dinanga, pinna biaro. Erika, I'll answer aga, mana will you be? Let the pago sent out later. เอริกามาอลันเซียกายาซิเมนาเปียดดาวิโรมะนาโกทัยยุบเดนเลยเลตพะโกซั่นทุ่งไล่เดฮ่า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  Aku pi berolih ha. Nengah aku juga cedah dijalan. Aku tidak di cina ibamla. Cina nabo ha. Mana aku nabo ni cina malu. Erasu pi bime. Cepat leh sih.